ပါတယ်ရှင်မစိုးကြည့်ပါရှင်ဒီလိုကြီးကဒီနေ့ကကြတော့ဘောနော်ဒီလိုကြီးကဒီနေ့ကကြတော့မောင်တွန်းစော်ခိုင်ထားတဲ့ရှိတော့ပါဆိုရအောင် strawberry tower လေးကိုဆက်ပြတော့မှာဖြစ်ပါတယ်ရှင် strawberry tower ပေါ်လာလားမလားဆိုရင်ဆော့ရတာ ဆိုရတာဒီထားပိုင်းမှာနေနော် ဆော့ရတာကလွယ်တလူလူခတ်တလူလူလေးပဲဖြစ်ပါရဲ့ခုမှစားဆုံးမဲ့သူတွေကတော့ခတ်ပါရဲ့ ခပ်ပါဘူးလွယ်လေး ဘာလို့လဲဆိုတော့Roblox စားဆုံးမဲ့သူတွေဆော့ရာမဆော့ရာကြာနေပြီဖြစ်တဲ့သူတွေကမြင်တဲ့အတိုင်းပါပဲရှင်ရေဟိတ် သူ့ဟာဒီ my turn ပါရှင်ပူကြောင်နေပါဟိတ် my turn ဒီတော့မှဘာဖြစ်နေမလဲကင်မရာကြီးရွေ့ရေပေါ့နော်လက်ကကင်မရာကြီးရွေ့ပါတယ် နည်းနည်းကြည့်ရဘူးဒီဘက်လိုက်ရသေးတယ်မတော့ကြည့်ပါဘူး တော့ကေတော့မှာခဏအေး စတော်ဘယ်ရီလားအတေးကောင်မတွေ့ဘူးလား စတော်ဘယ်ရီပါမရ အဲ့လိုပြော ဒါမဲ့စတော်ဘယ်ရီဒီမှာဘာပဲတီးပါတယ်ပေါ့နော် ဟုတ်ပါတယ်ဘာမှမဆိုင်ဘူးထုတ်တယ်လို့ဒီနေ့ယူဟဲ့ Okay တော်ဘယ်ဆိုလည်းဘဲဦးဘော်ဘာရဲ့အသေးပုံမန်ဒီလိုလေးဆက်တယ် ဆိုရင်တော့ strawberry ကြောက်ဖြစ်ပါပြီရှင်အောက်ကဟာတွေက strawberry တော့ဖြစ်ပါဘူးတဲပုံလေးလိုဘားလေးလိုညားလေး တော်ဘယ်ရဲ့မှာအဖြူတော့မပါပါဘူး ဘိုးလေတင်းချင်ပွဲမအေးလေဘိုးလေပဲပါလေ အမေနီလာအမဲဆက်ကြည့်အဖြူဆက်တွေဖြစ်နေပြီ အေး အဖြူဆက်တွေဖြစ်နေပါအဲ့နေရာမှာအမဲလာပါ မဆုံးဟာကြာပြီဖြစ်တဲ့တော့အဲ့လောက်ပြကြတာတော့မဆမ်းပါဘူးရှင် ကျမဒီလိုလိုက်ကြည့်အဲ့လိုကြည့်ဘာမှဆိုင်တာပဲဒီလာ strawberry ကလည်းပြီးနေသွားရဲ့ sorry မနိုင်ဘူးဆိုလည်းကြိုတည်ရဲ့ဒါမဲ့ကြောက်သွားပါရဲ့ဒီနေ့EDC ရောသွားပြောဆိုဒီနားလေးမှာပြုတ်ကြဖြစ်တဲ့အတွက်ဒီနားလေးကိုစုံနေကြအတိုင်းလေးပဲတိတိကျကျကြီးပိုက်ပါတယ်ဘာကြမ်းမကြမ်းတရားကိုခေါ်နေတာဒီနေ့ကပေါ်တယ်ဒီမှာတော့မယ်ရှောက်မယ် Roblox ရဲ့နေအတိုင်းခုံလဲရမှာတင်နေပါရှင်။အိုးခုံနေရတယ်ပြော။မန်းလုံးဒီ။ဟာစနေခွေးဘွားလေးပြောင်းလိုက်။ဆိုဒီမှာတွားတယ်လမ်းလျှောက်တယ်ခုံနေဟဲ့။အဲ့ဆိုအဲ့လူကလည်းခွေးဖြစ်နေလို့ခင်ဗျာပေါ့။ဒါတော့ strawberry ထဲမှာဘာမှဆိုင်ညာမဆိုင်ပန်းနေပါလားဖြစ်ပါရှင်ဆိုသူစောခိုင်းတာ strawberry tower တော့ရှေ့ပါတယ်မှာကြည့်ဘာမှဆိုင်ညာမဆိုင်နဲ့ဟို raspberry တွေပါကုန်ပြီပေါ့နော် strawberry လား raspberry လားမရှိဘူးလည်းမသိဒါပေမဲ့ raspberry နဲ့ပို့တော့ဖြစ်တဲ့ raspberry လို့ပြောရတဲ့ဖြစ်ပါရှင်ခုံကြည့်ရကွာအများကြီးလို့ခောက်တယ်လို့ what hey bro ဆက်ဗီဒီယိုလေးဆောင်ကြည့်ရတဲ့ချစ်စရာကျေးဇူးတင်ပါတယ်ရှင်ကျွန်မအဲ့လိုစိတ်မရှိနေပါဘူး bye bye အားဆုံးမယ် Pedindo Pix pros cara que é bigode.